Tecno Spec 10မှာ RAM 8128GB version နဲ့လာပါတယ်ဈေးနှုန်းကတော့3,900,000ပါSilicon အပြော Type C ဂျို18W charging ကောင် original နဲ့ချက်လေးပါတခါတည်းထည့်ပေးထားပါတယ်ကျွန်တော်ဒီမှာလည်းရေးပေးထားပါတယ်ပေါ့နော်ကျွန်တော်15 megapixel main camera ပါမယ်8 megapixel selfie 128GB ကိုမှသူက original memory က 8GB ပါမယ် extension 8GB ရတော့ 16GB အနေနဲ့သုံးလို့ရမယ် battery 5000mAh 18W charging support ပေးမယ်Screen size က HD+ resolution IPS LCD ကို 6.6 inch 90Hz refresh rate support ပေးမှာဖြစ်ပါတယ်Tecno Spec 10လေးရဲ့ back ကပါအသားနာပါကင်မရာဘက်အနေထားကတော့ကျွန်တော်တို့ရှေ့မှာမြင်ပူးခဲ့တဲ့ Spec 10C Spec 10 Pro နဲ့အနေထားအတူတူပုံစံတိုင်းပဲတွေ့ရမယ်ဒီဇိုင်းကတော့ကျွန်တော်တို့ plastic frame plastic back ကိုမှဒါ flat frame flat design လို့ပြောလို့ရပါတယ်ကင်မရာအနေနဲ့ကကျွန်တော်တို့15 megapixel main camera ပါမယ်2 megapixel depth sensor ပါမှာဖြစ်ပါတယ်ရှေ့က screen size ကကျွန်တော် 6.6 inch IPS LCD ကိုမှ HD+ resolution နဲ့ကြည့်ရမယ် 90Hz refresh rate support ပေးမယ်Selfie camera 8 megapixel ပါဖုန်းဝက်ထူကတော့အားလုံးမြင်တဲ့အတိုင်းပဲပေါ့နော် 8.4mm ရှိရဆိုပေမဲ့အရန်ထူတယ်လို့မခံစားရဘူးပေါ့နော်အလေးချိန်အနေနဲ့တော့ကျွန်တော်190 gram ဝန်းကျင်လောက်ရှိပါမယ်အပေါ်ဘက်ချမ်းမှာတော့လုံးဝပြောင်းအနေထားဖြစ်ပြီးတော့ဘေးဘက်မှာတော့ volume up down power button မှာပဲကျွန်တော် side mount fingerprint လေးပါပါတယ်အောက်ဘက်ချမ်းမှာ speaker တစ်လုံးပါမယ် Type C ပေါ့ mic နှစ်ချက်ပေါက်လေးပါပါမယ်ကျွန်တော်ဒီဘက်မှာတော့simple လေးပေါ့နော် single လေးကိုတော့ကျွန်တော်ထုတ်ကြည့်ရအောင် single က3 cat slot ဖြစ်သွားပြီးတော့ single 2 cat memory card လိုင်းတူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် back ကပါတော့ plastic bag ကိုပဲသူကဒီအနှက်ရောင်မှာစိမ်ပွင့်လေးလိုဖြစ်အောင် bling bling လေးထအောင်တော့လုပ်ပေးထားတယ်ဒီဇိုင်းအသားနာကတော့ကျွန်တော်တို့ဟိုမြင်ဘူးခဲ့တဲ့ Spec 10 Pro ရဲ့ back ကပါအနှက်ရောင်နဲ့တော့သွားပြီးတော့ဆင်းတယ်ဒါပေမဲ့ဒီကောင်ကတော့ plastic ဖြစ်သွားမယ်ပေါ့နော်လက်ရာကတော့အစည်းရပါရင်တော့ထင်ကောင်းထင်နိုင်တယ်ဒါပေမဲ့ matte finish တော့ match ဖြစ်နေပဲဒီတိုင်းတုံတယ်ဆိုတော့လက်ရမထင်ဘူးဒီတိုင်းကင်လဲတော်တော်လှတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်ပါတယ်။ပါဝင်တဲ့ SoC G37 ကတော့ကျွန်တော်တို့ဒီဈေးတန်းဝန်းကျင်မှာတွေ့ရတဲ့ budget smartphone တွေမှာအသုံးပြုနေကြ SoC တစ်ခုဖြစ်တယ်။အရင်ရော performance ဘိုင်းမှာမျှော်လင့်လို့မရဘူး။ daily usage အတွက်ကတော့ကောင်းကောင်းမွန်မွန်သုံးလို့ရတယ်။ game heavy ဆော့မဲ့သူအတွက်တော့ဒီကောင်ကရွေးချယ်စရာဖြစ်မှာမဟုတ်ဘူး။ budget ဖုန်းထဲမှာတော့ကင်မရာအနေထားလေးကောင်းမှန်လားတော့ကျွန်တော်တို့ဝင်ပြီးရင်တော့စမ်းကြည့်မယ်ပေါ့ဗျာ။အခြေအနေတစ်ခုသိရတာပေါ့။ဒါတော့ကျွန်တော် Tecno Spec 10ကိုမြင်တွေ့ရမယ့်အနေထားပေါ့အရင်ဆုံးကျွန်တော် refresh rate ဘာညာအရင်ဆုံးဝင်ပြီးတော့ပြပေးပါမယ်ပေါ့နော် display and brightness မှာပေါ့သူက screen refresh rate ကို auto switch ထားရင်တော့16 to 90Hz auto ချိန်ပြီးမယ်ကျွန်တော်အမြန်ဆုံးသုံးကျင်တဲ့ Hz ဆိုတော့ 90Hz မှာထားပြီးတော့သုံးလို့ရမယ်ပေါ့ဒါပေမဲ့ battery တော့ပို့ပြီးတော့အနေနဲ့များကျိတ်နိုင်ပါတယ်ဖုန်းရဲ့ specification လည်းကျွန်တော်တခါတည်းဒီမှာပြပေးခဲ့မယ်ပေါ့နော်ဒီ Tecno Spec 10 Android version 13နဲ့သုံးရမယ် CPU က Helio G37 နဲ့လာတာတွေ့ရပါမယ် Selfie 8 megapixel နောက်က15 megapixel main camera ပါမယ် RAM 128GB version ဒါပေမဲ့ဒီ memory extension ပေါ့နော် 5GB RAM ကို 8GB ထိထားလို့ရတာဖြစ်တဲ့အတွက် RAM 16GB အနေနဲ့ကျွန်တော်တို့သုံးချင်ရင်လည်းတိုးပြီးတော့သုံးလို့ရပါမယ် ROM 128 battery 5000mAh ကို 18W quick charging support ပေးမှာဖြစ်ပါတယ်ဒါကတော့သူ့ရဲ့အနေထားပေါ့အဲ့တော့ Android version 13ဆိုတော့ဗျာကျွန်တော်တို့ပုံမှန် budget smartphone တွေမှာ latest ဖြစ်တဲ့ Android OS ကိုသုံးပေးထားတယ်။နောက် Google Service ပါညာအားလုံးကလည်းပါပြီးသား Tecno ရဲ့အားသာချက်တစ်ခုဖြစ်တဲ့ဒီဖုန်းခေါ်နေရင်အတန်ဖမ်းပါနေသည်လို့မအော်ဘဲနဲ့ကျွန်တော် recording လည်းအဆင်ပြေသုံးလို့ရမှာဖြစ်ပါတယ်။ကျန်တဲ့ camera ပါညာတော့ကျွန်တော်တို့နည်းနည်းစမ်းကြည့်မယ်ပေါ့နော်။ camera ကတော့15 megapixel အဲ့တော့15 megapixel camera လေးကဘယ်လိုနေတော့အဲ့တော့ဟို Tecno တွေ Infinity ရဲ့ထုံးစံတိုင်းပါတဲ့ feature တွေကိုကြည့်ရင်ဒီအောက်ကနေအပေါ်ကိုဆွဲချလိုက်အဲ့တော့ slow motion မှာရိုက်လို့ရမယ်ဗျ slow motion video AI cam beauty move portrait AR shot panorama pro move document time lapse နိုင်မှုတော့ထည့်သွင်းထားခြင်းမရှိဘူးပေါ့နော်နိုင်မှုပါတယ်လို့တော့ဒီမှာတော့မရေးထားဘူးနောက်တစ်ခုအနေနဲ့ကကျွန်တော်တို့ video မှာဘယ်လောက် resolution နဲ့ရိုက်လို့ရအောင်ကြည့်အောင်ပါvideo မှာတော့ကျွန်တော်တို့ပြင်တွေ့တဲ့အတိုင်းပဲပေါ့နော်Full HD 30fps ထိပဲအများဆုံးရိုက်လို့ရပါမယ် Selfie အနေနဲ့ဆိုရင်လည်း Full HD 30fps ကအများဆုံးရိုက်လို့ရတယ်ပေါ့နော်ကျွန်တော် 2K တွေ 4K တွေမရပါဘူးအဲ့တော့ portrait ဘာညာတော့ပါတယ်ပေါ့နော်အဲ့တော့ရိုက်ကြည့်အောင် portrait သူရဲ့8 megapixel selfie portrait နဲ့ရိုက်ထားတဲ့ပုံလေးတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပေါ့နည်းနည်းပြထားပေးတယ်အဆင်ပြေပါတယ်ပုံထွက်ကတော့ဘယ်လိုပဲပြော megapixel နည်းပေမဲ့အဆင်ပြေတဲ့ရုပ်ထွက်တစ်ခုကိုတော့ရတယ်ရှေ့ main camera တော့ကျွန်တော်တို့စမ်းကြည့်လိုက်မယ်ပေါ့နော်ဒါတွေကတော့ studio ထဲမှာ unboxing လုပ်ရင်စမ်းတာဆိုတော့နမူနာပဲပေါ့နောက်တစ်ခုရှိတာကကျွန်တော်တို့ဒီဈေးဝင်းကျင်ဖုန်းတွေရဲ့ camera တွေအနေနဲ့ကအရင်ကျွန်တော်ကောင်းတယ်မကောင်း
ပြောတာတဲ့ဆိုင်သူ့မှာရှိလိုက်တဲ့ကင်မရာလောက်ပိုင်းကိုအဆင်ပြေပါတယ်ဒါတော့ကျွန်တော် studio ထဲမှာကမန်းကဒန်းလေးဟလားရိုက်လိုက်တဲ့ပုံထွက်အနေထားပေါ့သူကပုံနေရထွက်လာတဲ့ color တွေနေရကျွန်တော်နည်းနည်းဖွေးဖြစ်တဲ့ဘက်ကိုသွားတယ်ဒီ contrast နည်းတယ် color saturation နည်းနည်းလေးရတာနည်းတယ်ကင်မရာကြီးကတော့ဒီဈေးဝန်းကျင်မှာတွေ့နေကြ budget phone တွေရဲ့ရုပ်ထွက်အနေထားပဲလို့ပြောလို့ရတယ်အရန်အဆင်ပြေတဲ့အနေထားတစ်ခုမှာတော့မရှိဘူးပေါ့နော်ကြည့်လိုက်ပေါ့နော်ဒီမှာကြည့်လိုက်တဲ့ဟေးဆိုရင်တော့သိမှာပေါ့နော်အပြင်နဲ့အတွင်းနဲ့ဆိုရင်နည်းနည်းလေး display ကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့တေချာတစ်ခုကကျွန်တော်တို့ဒီမှာပုံကြီးတင်ပေးလိုက်ပြီအဲ့တော့ကိုယ့်နဲ့ကိုဆုံးဖြတ်လို့ရပါလိမ့်မယ်အဲ့လောက်ဆိုရင်တော့အဲ့တော့ကျွန်တော်တို့ဒီ speaker တစ်လုံးပဲပါတယ်ပေါ့ပုံမှန်ပါပဲအရင်ကျဲတဲ့ထဲမှာပါတဲ့ speaker တစ်ခုတော့မဟုတ်ဘူးbudget phone ပေါ့ဗျာ budget phone တော့ budget phone လေးထားပဲရှိမှာပါဘေးဆန်လေးနားထောင်ဒါကတော့ကျွန်တော်တို့ Tecno Spartan လေးရဲ့အတန်ထွက်ပဲပေါ့နော်ပုံမှန်ပါပဲ budget smartphone အတန်ထွက်ပဲရှိတယ်အရင်ကြီးလမ်းပြန်နေတဲ့အနေအထားတစ်ခုမှတော့မရှိဘူးအတန်လေးကအရင်စူးစူးဝါးကြည်လောင်ပြီးတော့မဟုတ်ဘူးနားထောင်လို့ကတော့ပုံမှန်တကွေနားထောင်မဟိတ်ဆိုတော့အဆင်ပြေတယ်ဘေးဆန်ကလည်းနည်းနည်းပဲပါတာပေါ့နော်ဒါကတော့ကျွန်တော်တို့ပြောခဲ့ပါတယ် budget smartphone ဖြစ်နေတာလည်းအညီပါကျွန်တော်ဒါကတော့ Tecno Spartan လေးရဲ့ရုပ်ထွက်ကာလာအနေထားပါ color production ကတော့မစိုးဘူးကျွန်တော်ဒီ HDR content တွေကိုကြည့်ရအနေထားမှာbrightness တော့အဆုံးတင်ပေးထားတယ်ပေါ့နော်ဂိတ်ဆုံးပါပဲဒီတက်တိုးလို့မရတော့ပါဘူး viewing angle ကတော့ထုံးစံတိုင်းဒီဖုန်းတွေရဲ့ဈေးဝန်းကျင်မှာရှိတဲ့ဖုန်းတွေရဲ့ထုံးစံတိုင်း viewing angle ရတာလေးကတော့နည်းတယ်ဒါပေမဲ့ကျွန်တော်တက်အပေါ်ကနေဒါမှမဟုတ် screen တက်ကြည့်မယ်ဟဲ့ဆိုရင်ကြားတဲ့ color အနေထားကတော့ကျွန်တော်ကြည့်ရတာအဆင်ပြေတယ် color saturation လည်းမစိုးဘူးပေါ့နော်အရင်ကြီးနည်းနေတဲ့ထဲမှာတော့မပါဘူး budget phone တွေထဲမှာတော့သူ့ LCD ကကြည့်လို့ကောင်းတဲ့အနေအထားမှာတော့ရှိပါတယ်အရင်ဖွယ်ကြီးတော့မဖြစ်ဘူးပေါ့နော်ခုနကကျွန်တော်ကင်မရာရိုက်တဲ့အချိန်မှာကင်မရာအောက်ကိုဖွယ်ကြီးဖြစ်လို့ဖြစ်တဲ့အနေအထားပေါ့နော်ကင်မရာတော့သိပြီးတော့အရင်တော့မမိုက်ဘူးကင်မရာကျွန်တော်မြင်တဲ့အတိုင်းပေါ့နော်ကျွန်တော်တကယ် HDR ဗီဒီယိုတွေထည့်ကြည့်တဲ့အချိန်မှာရတဲ့သူ့ LCD reset ကတော့အဆင်ပြေပါတယ်ဒါ HD+ resolution ပေါ်မှာကြည့်ရနော် 1080p resolution တော့မဟုတ်ဘူးအဲ့တော့အဲ့လောက်အနေထားမှာကိုရုပ်ထွက်ကြည့်ရတာကောင်းကြည့်လို့ရတယ်ပေါ့ဗျာအရင်ကြီးကျွန်တော်ကတ်ကြည့်မှသာတိမှသာဖွာတာရုပ်ထုတ်ဖြစ်တယ်လို့ထင်ရတာပါကဲဟုတ်ပါပြီကျွန်တော်တို့ဒါအခုမြင်ခဲ့ရတာ Spartan လေးရဲ့ရုပ်ထွက် color design အသားနာလေးပါပဲပေါ့နော် display ကတော့ဗာပြော HD+ resolution ဖြစ်ပြီးမြင်ကြည့်ရတဲ့ color ရုပ်ထွက်အနေထားတော်အဆင်ပြေနဲ့ကောင်းတဲ့အနေထားမှာရှိရယ် speaker အတန်ကတော့ budget smartphone speaker ပဲ display ကတော့လက်ခံလို့ရတယ်ဒီနေ့ Spartan လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင် 6.6 inch ဆိုတာအရင်ကြီးတဲ့အနေထားတော့မဟုတ်ဘူး one hand လက်တစ်ဖက်ထဲနဲ့ကောင်းအသုံးပြုလို့ရတဲ့အနေထားမှာရှိရယ်big quality ကတော့အားလုံးသိတဲ့အတိုင်းပဲ Spartan series တွေကတော်ကျွန်တော်မြင်မှုခဲ့တဲ့ရခင်မြင်မှုခဲ့တဲ့ spec series တွေထက်ပိုပြီးတော့ big quality တိုင်းပိုတနာနဲ့ကောင်းမွန်လာတာကိုတွေ့ရတယ်ဖုန်းရဲ့ display အနေထားကလည်း budget smartphone တွေမှာတော်အဆင်ပြေကြည့်လို့ရတယ်ဆိုတဲ့အနေထားမှာရှိတယ် speaker ကတော့
ပုံမှန်ပဲအရင်ကောင်းတဲ့ထဲမှာတော့မပါဘူးနောက်တစ်ချက်အနေနဲ့က battery 9000 mAh ကို Type C port နဲ့18 watt quick charging support ပေးတာကလည်း daily usage သုံးဖို့အတွက်အဆင်ပြေတဲ့အနေအထားမှာရှိတယ်ပါဝင်တဲ့ SoC G37 ကတော့ကျွန်တော်တို့ daily usage မှာကောင်းကောင်းအသုံးပြုလို့အဆင်ပြေနိုင်တယ်ဒါပေမဲ့ game ဆော့မဲ့သူတွေအတွက်ကတော့ဒီ G37 ဒီရွေးချယ်တဲ့ SoC တစ်ခုမဟုတ်ဘူးပါဝင်တဲ့15 megapixel ကင်မရာရဲ့ရုပ်ထွက်ကိုလည်းရှေ့မှာကျွန်တော်တို့ပြပေးခဲ့တယ်ပေါ့နော်အနှစ်ချုပ်အနေနဲ့ကတော့ကျွန်တော်တို့ဒီရွေးချယ်စရာပေါ့နော် budget smartphone ရှာနေတဲ့ RAM များ Tecno brand မှာကြိုက်တဲ့သူတွေအနေနဲ့ကတော့ဈေးကွက်ထဲမှာ Spec 10C အပြင် Spec 10လေးလည်းဝင်ရောက်နေပါပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းပါပါခင်ဗျာ